ဥပဒေရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးပြည်ထောင်စုရှင်နေချုပ်ဒေါက်တာတိဒါဦးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းတို့ တိုင်းဒေသကြီးအတွင်းတာဝန်ထမ်းဆောင်လျက်ရှိကြသောတိုင်းဒေသကြီးခရိုင်မြို့နယ်ဥပဒေရုံးများမှဝန်ထမ်းများနှင့်တွေ့ဆုံပွဲကိုဇွန်လ3ရက်မိုးလယ်ပိုင်းကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်မင်္ဂလာခန့်မှရင်ကျင်းပကြောင်းသိရပါတယ်အခမ်းအနားတွင်ဥပဒေရေးရာဝန်ကြီးဌာနရဲ့လုပ်ငန်းတာဝန်များအားဗီဒီယိုမှတ်တမ်းဖြင့်ပြသပြီးဥပဒေရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးပြည်ထောင်စုရ
ပြည်ထောင်စုရှင်နေဆုံးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့တာဝန်ရှိသူများကခုံပြူချင်းမြင်ဝင်များပေးရကြပါတယ်ဆက်လက်ပြီးပြည်ထောင်စုရှင်နေဆုံးမှတိုင်းဒေသကြီးခရိုင်မြို့နယ်ဥပဒေရုံးများကအမှုလိုက်ပါဆောင်ရွက်ရာတွင်ဥပဒေနဲ့အညီလိုက်ပါဆောင်ရွက်ရေးဥပဒေအကြံဉာဏ်ပေးရရင်လည်းမမှန်ကန်ကန်မြင်မြန်ဆန်ဆန်ဆောင်ရွက်ပေးရေးဥပဒေအရရှိများဟာစင်ဝေးတိုက်ခါနဲ့အညီပြည်မှုနေထိုင်
Kure Mujan Sisayu Usitana Nyosayu Mujodoga, Loati Miago Pierce Session Lenswini Tatan Triashibare, Titrimuro Sanjo Gabi Puta Pibarajan.